အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပါမယ်။အကြမ်းဖက်လှုပ်ရှားမှုတပ်ဖြည့်ရေးကြိုးပမ်းမှုတွေမှာအာရဗ်နိုင်ငံတွေပူးပေါင်းပါဝင်လာဖို့ဥရောပခေါင်းဆောင်တွေကတောင်းဆိုနေကြပါတယ်။ဒနီလာနီကဘယ်လ်ဂျီယံနိုင်ငံဘရပ်ဆဲလ်စ်မြို့မှာ EU ဥရောပသမဂ္ဂနိုင်ငံခြားရေးဝန်ကြီးတွေတွေ့ဆုံပြီးအကြမ်းဖက်သမားတွေခိုအောင်လှုပ်ရှားနေတဲ့နေရာတွေကိုရှာဖွေနေနေရေးမှာနိုင်ငံတကာပူးပေါင်းဆောင်ရွက်မှုတွေနဲ့ပတ်သက်လို့ဆွေးနွေးကြပါတယ်။အဲ့ဒီဆွေးနွေးဘက်ကိုအာရဗ်အဖွဲ့ချုပ်ခေါင်းဆောင်လည်းတက်ရောက်ပါတယ်။ဆွေဇလန်နိုင်ငံမှာကျင်းပမဲ့နှစ်ပတ်လည်ကမ္ဘာစီးပွားရေးနှိမ့်နှောင်းပြလဲပွဲကြရင်လည်းကမ္ဘာလုံးဆိုင်ရာအကြံဖတ်မှုတွေနဲ့ပတ်သက်ပြီးတော့အဓိကဆွေးနွေးကြမှာဖြစ်တဲ့အကြောင်းဆလဆာဟုတ်ပြပုတ်ထားတဲ့သတင်းလွှာကိုကိုသိန်းထိုင်ဦးကပြောပြပါမယ်ခင်ဗျာ။ကျင်းသစ်နိုင်ငံမှာကျန်းဖက်တက်ခဲမှုတွေပေါ်ပေါက်ခဲ့ပြီးအမေရိကန်ပြည်ထောင်စုနဲ့ဥရောပနိုင်ငံတွေမှာလုံခြုံရေးကိုထူးထင်းကျက်ထားတဲ့အချိန်မွတ်စလင်နိုင်ငံတွေမှာလည်းတမန်တော်မိုဟာမက်ကိုလောင်ပြောင်တဲ့ကာတွန်းတွေဖြန့်ဝေခဲ့တဲ့အတွက်ကန့်ကွက်တဲ့ဆန္ဒပြပွဲတွေဆက်လက်ကျင်းပနေကြပါတယ်။ရုရှားနိုင်ငံတောင်ပိုင်းချက်ချင်းကြားဒေသမှာမနေ့ကပြင်သစ်ချာလီအက်ဘဒိုသတင်းစာမှာဖော်ပြခဲ့တဲ့ကာတွန်းနဲ့ပတ်သက်ပြီးစန့်ကျင်ဆန္ဒပြပွဲတွေကျင်းပခဲ့ပါတယ်။ရုရှားလိုလာတဲ့ချက်ချင်းကြားခေါင်းဆောင်ရမ်ဇန်ဂရော်ရက်ကကိုဇနီမျိုးထဲမှာလှည့်လည်နေတဲ့မွတ်စလင်ဆန္ဒပြသူတွေကိုအခုလိုပြောခဲ့ပါတယ်။တမ်းပြီကိုမငြိမ်မသက်ဖြစ်အောင်လုပ်တာမျိုးကိုမွတ်စလင်အနေနဲ့ခွင့်ပြုမှာမဟုတ်တဲ့အကြောင်းနဲ့ရုရှားနိုင်ငံနဲ့ပူးပေါင်းပြီးရန်သူဟူသူများကိုကာကွယ်သွားမှာဖြစ်တဲ့အကြောင်းရုရှားလိုလာတဲ့ဆန္ဒပြခေါင်းဆောင်ရမ်ဇန်ဂီဒရော့ဖ်ကပြောသွားခဲ့တာပါပြင်သစ်နိုင်ငံမှာလူ18ယောက်သေဆုံးခဲ့တဲ့တနက်သမားတွေရဲ့တိုက်ခိုက်မှုပေါ်ပေါက်ခဲ့ပြီးနောက်ပိုင်းဥရောပနိုင်ငံတွေမှာတော့အကြမ်းဖက်သမားတွေရဲ့အဖွဲ့ဝင်တွေကိုစုံစမ်းဖော်ထုတ်ဖမ်းဆီးတာတွေလုပ်နေကြပါတယ်ပြင်သစ်အရေးအယာရှိတယောက်ကတော့ပြင်သစ်နိုင်ငံအတွင်းအကြမ်းဖက်မှုတိုက်ဖျက်ရေးဟာခင့်မိတဲ့နည်းပညာတွေလိုအပ်တယ်လို့အခုလိုပြောပါတယ်Moi, je considère que sur les fichiers... Pinti, il y a un peu de temps à faire. Je ne sais pas si tu as un peu de temps à faire. ဥရောပသမဂ္ဂကဆော်နေတာပါ EU ဥရောပသမဂ္ဂရဲ့နိုင်ငံခြားရေးမူဝါဒဆိုင်ရာအကြီးအကဲဖက်ဒရီကာမိုဟန်ရီနီကအခုလိုပြောပါတယ် As the threat is not only the one ချင်းချောင်းမှုတွေကပါရီမြို့တစ်ခုထဲမှာဂျုံနေရတာမဟုတ်ပါဘူးကမ္ဘာနေရာအနှံ့ပြားမှာလည်းရှိနေတာပါဒါကြောင့်မွတ်စလင်နိုင်ငံတွေကစလို့ကျမတို့တွေအားလုံးပူးပေါင်းဆောင်ရွက်မှုတွေကိုတိုးမြှင့်လှုပ်ဆောင်သွားဖို့လိုပါတယ်အာရဗ်အဖွဲ့ချုပ်ရဲ့အတွင်းမှုချုပ်နဗေးအလာရော်ဗီကတော့သူတို့အဖွဲ့အစည်းအနေနဲ့အစွန်ရောက်တွေးခေါ်ရှိတဲ့လူတွေကိုစန့်ကျင်ရေးမှာပူးပေါင်းပါဝင်မယ်လို့ပြောပါတယ်။ဒါပေမဲ့လည်းအိုက်စစ်စစ်သွေးကြော်တွေကိုစစ်ရေးရထိုးစစ်ဆင်နာမှာတော့အဖွဲ့အစည်းအနေနဲ့ပါဝင်မှာမဟုတ်တဲ့အကြောင်းအခုလိုပြောထားခဲ့ပါတယ်။အော်ရက်ဖွဲ့ချုပ်အနေနဲ့မဟာမိတ်အဖွဲ့တွေမှာမပါပါဘူး။ကျွန်တော်အနေနဲ့လက်နက်သုံးတိုက်ခိုက်ဖို့ဆန္ဒမရှိပါဘူး။ကျွန်တော်အခုပြောနေတာကခိုင်မာအားကောင်းတဲ့ထိတ်တဲရင်ဆိုင်မှုအတွေးခေါ်ပိုင်းစီးပွားရေးဘာသာရေးသတင်းမီဒီယာပညာရေးစသဖြင့်အဖက်ဖက်ကအားကောင်းအောင်လုပ်ပြီးတော့ရင်ဆိုင်သွားဖို့ပါ။ဒီလိုကဏ္ဍတွေမှာကျွန်တော်တို့ပါဝင်ပါမယ်။စီးရေးတိုက်ခိုက်မှုဘိုင်းမှာတော့ကျွန်တော်တို့ပါဝင်လို့ဆောင်မှာမဟုတ်ပါဘူး။ဒါဗော့စ်မှာကျင်းပမယ်ကမ္ဘာစီးပွားရေးနီနော့ဖလယ်ပွဲမှာတော့အကြမ်းဖက်မှုကြောင့်နိုင်ငံတွေအပေါ်ရက်ခက်နိုင်ခြင်းစီးပွားရေးအပေါ်ထိခိုက်နိုင်ခြင်းတွေနဲ့ပတ်သက်ပြီးဆွေးနွေးကြဖို့ရှိပါတယ်။ကမ္ဘာစီးပွားရေးနီနော့ဖလယ်ပွဲကိုထူထောင်သူတူဖြစ်တဲ့ကာလော့စ်ရှာဝက်ကအခုလိုပြောပါလဲ။ Terror cannot be အကြမ်းဖက်မှုအန္တရာယ်ကိုစန့်ကျင်ရေးမှာနိုင်ငံတွေတစ်ခုချင်းစီအနေနဲ့တိုက်ဖျက်လို့မရတော့ပဲနိုင်ငံတွေအကြားတည်တဲ့ပုံပြီးအဆက်အဆက်ရှိရှိပူးပေါင်းဆောင်ရွက်ဖို့လိုတဲ့အကြောင်းကမ္ဘာစီးပွားရေးနီနော့ဖလယ်ပွဲကိုတည်ထောင်သူကာလော့စ်ရှာဝက်ပြောဆိုသွားတာဖြစ်ကြောင်းပါခင်ဗျာ။